အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာရွှေဦးရောင်းရဲ့ Santa Devi အပိုင်း9ကိုတက်ဆက်ပေးလိုက်ပါရရှင်။ကျွန်တော်တို့၃ယောက်ကယာစားပလင်ရှိမှရှိတယ်။ဆိုဖာခုံကြီးတွေပေါ်မှာထိုင်လိုက်တဲ့အခါဆိုဖာရှည်ကြီးတွေပေါ်မှာအလွန်ထိုင်ရကောင်းတာကိုတွေ့ရလို့အပေါ်ရံမှာကုရှင်တက်ထားရုံမကခြေထောက်အောက်မှာစပရင်တက်ထားတဲ့လက္ခဏာရှိပေတယ်။ဆန္ဒဒေဝီမာမူတယောက်ထိုင်ဆိုပါပေါ်မှာထိုင်လျက်ရှိတယ်။နှုတ်ခွန်းဆက်သားကြပြီတဲ့နောက်မဟာဒေဝကမြေအောက်ကမြို့ကိုမြင်ခဲ့ကြပြီလား။ဘလို့သဘောရကြသလဲ။ကိုဖူးညိုကဘလို့ရွယ်ချက်နဲ့မြေကြီးအောက်မှာပုံပြီးမြို့တည်ထားကြပါသလဲ။လူတည်တဲ့မြို့မဟုတ်ဘူး။ကမာတည်တဲ့မြို့ဖြစ်တယ်။ကိုသားမြတ်ကဘလို့ကမာပါလဲ။တတော်ဝါများရဲ့ကုသိုလ်ကံအာကုသိုလ်ကံလျောက်ပေါ်ပေါက်နေတဲ့ပုံဖြစ်တယ်။ကတ္တဘဘုရားမပွင့်မီကဖုံးကြည့်တဲ့ဘယင်တစ်ပါးဟာအာယုဝနရေပန်းချောင်းကိုတည်င်းရလေတော့ဒီပုံသားများနဲ့စစ်ပြန်ခဲ့တာလူသားစစ်သားတွေတောက်တောက်လဲတေကျေပျက်စီးရဘူးတည်းခမရများမှာဝိခံရမှပြန်လာပြီးဒီရေကိုတောက်တုံးခြင်းအဖြစ်ဒုက္ခဝေဒနာခံစားခြင်းမှာတတ္တရာရလေတော့သူတို့ကလည်းမပေးနိုင်ဘူးဆိုပြီးအကြောက်ကံခုခံတိုက်ခိုက်ကြဘူးတည်းစကြမင်းဆိုတာနဲ့တက်ခတ်ရုံက၎င်းရင်နဲ့ပတ်သက်ပါသေးသလားဒီကိစ္စကတခြားပဲစကြမင်းကကျွန်ုပ်သမီးတော်ကိုလိုချင်ပုံကဒေဝီမြောက်ဖို့မဟုတ်ဘူးအငယ်နောင်ဖြစ်နေခြေတော်တင်ခြင်းလို့ဆိုတာပဲဒင်းလိုလူချင်းချင်းမင်းကိုမဆိုတာနဲ့နတ်ပြည်ကတခြားမင်းတော်ဒီလိုတောင်းလျင်ကျွန်ုပ်မပေးနိုင်ဘူးထိုးစင်ခါကသမီးတော်မှာချစ်ကြိုက်တဲ့လူရှိနေပြီလားကိုဖူးညိုမေးတာ哦မဟာဒေဝကမျက်မှောင်ကြုံလျက်မွေးတဖခင်ကိုတမီးတော်ရှင်မှာဒီလိုမေးခွန်းမျိုးမေးတာတင်တို့ခင်ထုံးစံဖြစ်လျက်တဲရိုင်းလာပါတကားထိုအခါကိုသားမြတ်ကစကားဖလိုတဲ့သဘောနဲ့ကြားဖြတ်ပြီးဒိုင်းကြီး16ဒိုင်းကိုရေလွှမ်းပြီးဖြစ်စည်းဖြစ်လိုက်တယ်ဆိုခြင်းဟာယခုခင်မျိုးမှာတတ်နိုင်ပါဦးမလားထိုအခါမဟာဒေဝကတိုး၍စိတ်ဆိုးလာဟန်နဲ့တင်မေးပုံထောက်ကြည့်လိုက်တော့ကျွန်ုပ်ပြုလုပ်နိုင်တယ်ဆိုတာကိုယုံကြည်တဲ့လက္ခဏာမရှိဘူး။တင်းတို့ကကျွန်ုပ်လက်သေးပေါ်မှာကပ်ပါနေတယ်။သင်းမုံလောက်ရှိတဲ့ညံကလေးလောက်နဲ့ကျွန်ုပ်ကိုစုံစမ်းလာစစ်စစ်လာလှုပ်ချင်ပုံပေါ်တယ်။တော်ပြီ။တင်းတို့ကိုဒီအလင်းအောင်ကြောင်းအာယုဝနရေအကြောင်းဇံဝင်စားခြင်းအကြောင်းတွေကိုကျွန်ုပ်ရှင်းလင်းပြောပြမယ်လို့ကြံစီမိခဲ့တာ။အခုတော့အတင်းတို့မယုံကြည်တမန်းသိရလို့ကျွန်ုပ်မပြောပြတော့ဘူး။သမီးတော်ကလည်းပြောမပြနဲ့နော်။နေပါစေ။ထိုအခါကျွန်တော်ကဝင်ပြီးအမှန်တိုင်းမှာကျွန်တော်တို့မယုံကြည်လို့မဟုတ်ပါဘူးမကြုံမှုမကြားဘူးလားအောင်ထူဆန်အံ့ဩဖွယ်ကောင်းတဲ့အတွက်ရုတ်တရက်နားမလည်နိုင်လို့ဒွိဟာတန်တရားပတ်သွားခြင်းဖြစ်ပါရယ်မယုံကြည်လို့မဟုတ်ပါဒင်းကလေးတယောက်တော့တော်တော်ရှိတယ်ဘာမေးကျင်တယ်လဲမေးစမ်းဂေါရမမြတ်စွာဘုရားပွင့်ချိန်မှာတင်းတို့ကိုနှိုးဖို့အဋ္ဌံပြုထားပါလေအပေးကြောင့်နှစ်ပေါင်း2000ကျော်လောက်နှောက်ကြသွားရပါတယ်လေဩဟုတ်ပြီတယ်မေးထိုက်ပြီတယ်ကျွန်တော်လည်းဒီအကြောင်းကိုဒီကနေ့မှာတွတ်ချက်ကြည့်လို့သိရလေဒီလိုမြေရဲ့တင်တို့ဝင်ခဲ့ကြတဲ့ကူဝါဟာဂေါရမမြတ်စွာဘုရားပွင့်ချိန်မှာမြေငလျင်တစ်ခုကြောင့်ရေအောက်မှာမြုပ်နေခဲ့တယ်ကျွန်ုပ်တို့ကိုနှိုးပေးဖို့ကျွန်ုပ်တို့နေရာရောက်အောင်ဘသူတစုံတစ်ယောက်များဝန်နိုင်ဖို့လမ်းမရှိဘူးလိုခဲ့တဲ့နှစ်ပေါင်း35နှစ်လောက်ကမှမြေငလျင်တစ်ခုထပ်လုပ်ပြန်ပြီးကူဝါတပံပေါ်လာလို့တင်တို့ဝန်နိုင်ခြင်းဖြစ်တယ်ရှင်းပါပေတယ်ကျင့်တတ်ပါပြီဒေါက်တာဘလို့ရွေးချက်နဲ့ကောရမမြတ်စွာဘုရားကိုဖူးတွေ့လိုပါသည်ကျွန်ုပ်တို့လိုက်စားလေးလာခဲ့တဲ့လောကထက်ပညာအရာအသက်ကိုရှည်တည်ထက်ရှည်အောင်ကျွန်ုပ်တို့တတ်နိုင်တယ်တထောင်ထက်မှာ၎င်းပညာစွမ်းကြောင်း3-4000အသက်ရှည်နိုင်တယ်သို့သောတနည်းတော်အေကံသိရမှာပဲရှည်ခြင်းတိုင်းရှည်တနည်းတော်မုတ်ချသိရမယ်လုံးလုံးမသိရအောင်ကျွန်ုပ်တို့မတတ်နိုင်ဘူးကောရမဘုရားကမသေးတဲ့နည်းကိုပြနိုင်လိမ့်မယ်လို့ကတ္တဘဘုရားလက်ထက်ကဖြားရိတ်ပေးခဲ့တဲ့အတွက်၎င်းနီကိုခံယူရန်တားဖွာနေအောင်နှစ်ပေါင်း6ကလေးကျော်အိပ်ပြီးစောင့်ခဲ့ကြခြင်းဖြစ်တယ်ထိုအခါကိုဖူးညိုကမတည်ဘူးဆိုရမှာအခုလိုတိုင်းဒီရုပ်ဒီနံနဲ့မတည်မပြောင်းအမြဲတည်နိုင်ဖို့ဆိုလိုတာလားဒီရုပ်နဲ့တရားတရားသို့မဟုတ်ရုပ်ပြောင်းပြီးတရားတရားမတည်ရလျင်ကြိုက်တာပဲဒါထက်သင်တို့တနည်းကပြောတယ်အနတ္တဆိုတဲ့တရားအကြောင်းကြားပြရစီအောင်လားသင်မျော်လင့်တာကအတ္တနည်းနဲ့မသေးတာကိုလိုချင်တာပဲနိဗ္ဗာန်ဆိုတဲ့မသေးတရားကတင်မျောလင်းခဲ့တဲ့နည်းမျိုးမဟုတ်ဘူး
အကောင့်ထဲမပြတ်တည်နေတဲ့နေမျိုးမဟုတ်ပေဘူးစေးတကိုးတွေကြီးတည်တတ်ကြီးပြီးကိုကိုကိုရောလောကကြီးဟိုပါနိုင်နေအုပ်ချုပ်တဲ့နေမဟုတ်ဘူးလားအဲ့ဒီလိုမဟုတ်ဘူးတေးစရာမရှိလို့မတေးတဲ့နေစင်းရဲစရာမရှိလို့မစင်းရဲတဲ့နေအစိုးရခြင်းနဲ့စိတ်မရှိလို့အစိုးရတဲ့နေပဲကိုဖူးညိုပြောတာဟိုမဟာဒေဝကခေါင်းကိုကုတ်လျက်ကျွန်တော်ဟာတော်တော်နဲ့နဲ့နဲ့စဉ်းစားတက်တယ်လို့မှတ်လာခဲ့တာ။တင့်ခေါတမနီးကိုတော့ကျွန်တော်ရုတ်တရက်နားမလည်နိုင်သေးအောင်ဖြစ်နေပြီ။သို့တော့နောက်တော့ဆွေးနွေးကြသေးတာပေါ့။ထိုအခါဆန္ဒဒေဝီယာကျွန်တို့စီစဉ်ထားတဲ့အတိုင်းဤလူများကိုရှင်းလွန်ပြီးအတိတ်ကာလကအဖြစ်ပြက်တွေကိုကျွန်တော်ပြလိုက်ရမည်လို့။အော်ဟုတ်ပေတယ်။တမီးတော်ပြလိုက်ပါဦး။တင်တို့ရဲ့ခေါတမမတည်တရားဟောတတ်တော်လဲလွန်ပြီးအတိတ်ကိုငါတို့လိုပြနိုင်မှာမလား။တွားကြည့်ကြကြည့်ဦး။ကျွန်ုပ်မှာနှစ်ပေါင်း60ကျော်အတွက်တွက်ချက်ကြည့်ဖို့အလုပ်ရှိနေသေးတယ်။ကဲလိုက်သွားကြ၊လိုက်သွားကြ။ကျွန်တော်တို့လည်းဆန္ဒဒေဝီနောက်ကိုလိုက်သွားကြပြီ။တခုသောစောင်းကြီးအတွင်းနေရာမှာကတ်ထားတဲ့ခုံတန်းရှင်ကြီးတစ်ခုပေါ်မှာကျွန်တော်တို့ကိုထိုင်စေလျက်ဆန္ဒဒေဝီဟာကျွန်တော်တို့ရှင်မာရက်ကစင်းညိုတက်စရာတယောက်ပြုတ်လို့လေရှိသည့်အတိုင်းကျွန်တော်တို့ရဲ့မျက်လုံးတွေကိုစစ်စစ်ကြည့်ပြီးလက်နှစ်ဖက်နဲ့အထက်မှအောက်ကိုတဖြည်းဖြည်းဆွဲရဆွဲရချတဲ့ဟန်နဲ့ပြုတ်လို့လေရကျွန်တော်မှာလက်ကနေလက်ကနေဖြစ်သွားတယ်လို့ထင်မိတယ်ထို့အခိုက်မှာလျှက်စစ်မီးလုံးကဓာတ်ကြိုးနဲ့ဆက်သွယ်လိုက်တဲ့အခါမှာလက်ကနေလက်ကနေဖြစ်သွားတဲ့နေတူမင်းသမီးနှစ်ဖူးနဲ့အထူးသဖြင့်မျက်လုံးတွေဟာမီးရောင်မဟုတ်ပဲတကိုးပညာရောင်နဲ့ထိန်ကနေဝင်းကနေဖြစ်သွားတယ်လို့ထင်လိုက်ရတယ်ကျွန်တော်တို့လည်းမင်းသမီးကိုငေးကြည့်နေကြစဉ်မင်းသမီးတကိုယ်လုံးကတရေရေမေးမေးပြောက်ွက်သွားပြီးသူ့ရဲ့မျက်လုံးနှလုံးသားလျင်မီးနှစ်ပွင့်ကဲ့သို့လင်းလျက်ကြံ့ရရာကနေတပွင့်နဲ့စုပေါင်းသွားပြီးတော့ကောင်းခင်မှာထွက်ပေါ်နေတဲ့နေလုံးကြီးဖြစ်သွားလေတော့တယ်၎င်းနှင့်မင်းရဲ့အလေးဟောင်မှာဘယင်တစ်ပါးကမင်းမြောက်တစားအစုံလင်းနဲ့ပလင်ပေါ်မှာထိုင်လျက်ရှိလေရာသူ့ရဲ့ညာဘက်မှာမူးမဲ့တင်တာပရီတို့ဟာအရှိတိုင်းသားတို့ရဲ့ထုံးစံအတိုင်းပြပြဝက်ခါခါစားလျက်ရှိပြီးလဝဲဘက်မှာတော့ယရနာခုနှစ်ပါးတို့နဲ့မုံးမဲ့ချဲလဲထားလို့ရုပ်စင်းအင်ကအလွန်တရာချောမောလှပါတဲ့မိမတသိန်းကပလင်ပေါ်ကဘရင်ကိုတာမီရက်တွေနဲ့ခင်းညွှန်စွာရက်ခတ်ပေးနေကြတယ်ပလင်ရဲ့ရှင်းနိုင်ကစင်တက်မြင့်တက်ချီလျင်တက်အဆရှိတဲ့စစ်တက်တွေဟာတတက်ပြီးတတက်ဆက်ခါဆက်ကစစ်အစီစဉ်နဲ့ခင်းချင်းချီတက်သွားကြလေတယ်စစ်သားများမှာလှန်ဒိုင်ဒါအဆရှိတဲ့လက်နက်တွေကန်ဆောင်ကြလေရဲ့စက်ခိုင်တမာတဲ့ကိုကရရှိတဲ့အပြင်အချို့မှာအဝါရောင်အချို့မှာအဖြူရောင်အချို့မှာနေကြည်ကြဲအရောင်ရှိတဲ့ကိုကျဲအင်ကြီးတွေဝတ်ဆင်လျက်ရှိကြတယ်။အဖြူရောင်ကိုကျဲအင်ကြီးများမှာယခုခေတ်ဒံရောင်များကဲ့သို့နေရောင်မှာတပြောင်ပြောင်တလက်လက်တောက်ပြောင်လျက်ရှိတယ်။ထူးဆန်းတဲ့ချင်းရမှာစင်တန်များပေါ်ကစင်တွေကအလွန်ရှည်လျားတဲ့အဆွဲကြီးတွေရှိကြတာဖြစ်လို့မြေကြီးတို့တိုင်အောင်ထိုးဆင်းသွားပြီးမှအထက်ကိုတဖန်ကော့၍တက်သွားကြလေတယ်။တားပြင်းအများအပြင်းစင်တို့ရဲ့ကိုလုံးများမှာအကန့်တို့လိုခေကာလာစင်များကဲ့သို့အချိုးအစားမကျနာခြင်း၎င်းတို့ဟာအလွန်ရိုင်းသေးဟန်လက္ခဏာနဲ့စစ်ချီတက်နေတဲ့အခိုက်မှာပဲတကောင်ကိုတကောင်အဆွေရည်နဲ့ထိုးကြတာကြောင့်မျက်စိအောက်မှာပဲစင်ကြီးတကောင်ဥပေါသိဆုံးသွားသည်ကိုမြင်လိုက်ကြရလေတယ်အခြားစင်တွေက၎င်းစင်သေးကောင်းကြီးရဲ့နေရာနဲ့ရှောက်သွားကြတဲ့ချိန်ခြေတော်နှမောင်းနရွယ်ဆတာတို့ကိုတစ်ဖက်စီတစ်ဖက်စီချိုးဖဲ့ဝါးဆွားသွားကြတာကိုမြင်ကြရလေတယ်။မြင်းများမှလည်းအလွန်တရာခြေတံရှည်လာတာကြောင့်နှံကောင်ကြီးတွေနဲ့တူလာတယ်။သူတို့လည်းစစ်ချီတန်းရင်တကောင်တကောင်ကန်ချောက်ကိုက်ဖဲ့သွားလို့တဝီဝီတဟီးမြည်တမ်းများနဲ့စူညံနေတော့တယ်။ထူးဆန်းတဲ့အချက်တစ်ခုမှာမြင်းတွေဟာခြေတံရှည်လာတာကြောင့်မြင်းတကောင်မှာလူနှစ်ယောက်စီဆင်းနေလိုက်ပါနိုင်တယ်။အရင်နာရထားတက်တွေခြေတက်လာကြရာ၎င်းတို့မှာကြက်တက်များနဲ့အစင်စင်ချွန်းချွန်းရှိနေလို့စစ်သားတွေကတရားဥကားပေါ်ကနေတရားတစင်ပြီးတစင်ထိုင်လျက်လိုက်ပါလာကြတော့စစ်ရထားတစီးလျက်စစ်သား20မှ50ထိလိုက်ပါလာနိုင်ကြတယ်စစ်ရထားများမှာမြင်းများတက်ဆင်ခြင်းမရှိပဲအလိုလျောက်လှုပ်ရှားသွားနိုင်ခြင်းကိုထောက်ခြင်းအဖြစ်စက္ကရိယာများနဲ့မောင်းနေရမယ့်လက္ခဏာရှိပေတယ်အထူးဆန်းဆုံးသောစစ်ရင်များကလေရင်ပြန်များပေသည်၎င်းတို့ဟာမြေပြင်နဲ့ကပ်လျက်အလွန်ဖြင်းညစ်စွာဝဲပြန့်နိုင်ကြသည့်ဖြစ်ရာ၎င်းတို့ရဲ့အတောင်များကခေတ်ကာလလေရင်မြန်အတောင်များကဲ့သို့အသေးမဟုတ်ပဲငှက်ရဲ့အတောင်များကဲ့သို့လေထဲမှာခက်လျက်ရှိကြမှာကိုတွေ့ရလေတယ်။အကြီးကဲဖြစ်သူတယောက်လိုက်ပါလာတဲ့လေရင်တစ်စင်းမှမူအခြားလေရင်ပြန်များကျော်လွန်သွားသည့်တိုင်အောင်ဘယင်ရဲ့ရှိတော်မှာပင်
ยัดตั้งในที่ก็ตุยอะไรเลยเลี้ยงยามยามเหยียบปงตัวเลี้ยงมาอยากคุยเล็กๆเลี้ยงยามยามเกิดตัวเสียงยูโยมาหอบไปจัดตั้งยามตัวไปเส้นเส้นชีวิตแต่ก็มันเกิดสาเหตุเฉพาะจุดนี้วุ้ยสาสาชีเนจ่าเลยถ้าเป็นขี้กาลาเลี้ยงยามยามเกิดตัวนานยามมีเหตุจำเป็นไปเส้นยิ่งแต่สาจัดตั้งจ่าที่ก็ตุยอะไรเลยจะน้องดูจีนเนี่ยเสียงสิ่งที่ตลาดเรียกกันนั่งก็ ไปสกูการ์ดคู่ตัวไปกูเอ็บยาวตัวไปเส้นเมียนกูปวดท้อหลายเลยอ่ะนับพัดตัวเส้นเดียวเนี่ยเดชิลเลียนเดียวก็ตัดพันเดียวไปเอ็บยันเถอะตัดขยายจ้าลูกเมียนกูลูกตัวช่างสี่เลี้ยงสี่กงจ้าเลยแล้วก็เสบไปมาเมียนเดียวอ่ะเมียนเดียวเช่นเช่นเส้นเดียวอ่ะเส้นเดียวเช่นเช่นเชลเลียนเดียวก็เชลเลียนเดียวเช่นเช่นตัดขยายจ้าดีเพียวอุปมาอาเพียวเมียนเดียวเรียกก็เชลเลียนเดียวก็ตัดขยายดีหูยไม่ใช่จ้ะ ตัวรถแท็กซี่จ้าเรนเน่เลี้ยงยันเดชินแท็กซี่เดียบไปมาจิ้วเอ๋ยกางส่งพี่ดอเร่แล้วก็โน้อาสาเกลี้ยงยันยาตัวไปแต่เส้นพอดเส้นพอว่าเลี้ยงยันซ้อทุ่งแทบยังเวลีเลี้ยงรีดารีเน่ไม่ยอมมานับที่ช้ากงเน่ตัวรัวตาวมาอัตตาตีนี่เลยลักขณะเน่แต่เส้นหัวเส้นตาวจัวอัตทุ่งจัวจะแท็กซี่จ้าไปอ่ะอัตตาวจัวเรนเลี้ยงยังอ่ะเลี้ยงยันบ่จ้าไปเอชงไปยาเลยเร่ ตัวเดียวอยากคุยเล็กๆเลี้ยงแมวหลุมอยู่จงทูมากงทูจ้าจะมาเข้าไปแต่พี่เวลี่ตาจ้าจ้าเลยอันนี้นะทัวร์กันอ่ะก็อยากตัวเปลี่ยนอยู่เปลี่ยนแต่ว่านี่ละกันวันนี้แค่ปล่อยเปลี่ยนยาหมูแม่ส่งนี่ข้าจ้าเลยยาซาเปลี่ยนทำมาไทยนี่เรียบเปลี่ยนมาอาช้ามาหอมาหาเดี๋ยวว่าพี่จะเอาตัวเมียเลยเนี่ยนอนด้วยมามูแม่ส่งนี่ข้าจ้าเลยชี้เลยเนี่ยนอนเปลี่ยนมาก็เลี้ยงแมวจีรเซงก็เลี้ยงแมวเงาเส้นเชียนเลย กางเหงาเมียเบงอเส้นตันเนียเลี้ยงเมียงเลี้ยงเมียบอกว่าดูดสูงก็เลี้ยงเมียงจีสีเอาชาวตัวบีโยเตกันใช้หมู่มุยานเนี่ยเชื่อมาเยตันเนียจ้าเลยเลี้ยงเมียงจีพอนายก็ตัดเจ้าเนี่ยเวซารุเนี่ยเสียงเวเซนบีแต่มีกันยาเลี้ยวเชียงก็มีองค์จีเรียบมาเส้นแค่เนียมุยานเนี่ยไทยเนียลูดียวก็และสาวปนารีโอก็เลิศคู่บอกมาเต็มบีอาชาก็เลิศคู่บอกมาซาจันคู่เต็งก็ไปอะไรเลยอะ ลุงยังก็เล่นคู่ไปเว้ยนั่นหัวดวงวิญญาณเลยเนี่ยนี่ละเงี้ยวันนี้ชีเรียเป็นยังเชื่อมากูยาวเลยต่อแต่ทำไมเนี่ยตัวเรื่องลุงยังก็และสาวปนารีปาร์เรกเล็กก็เป็นยังโอเชื่อว่าจะตายเว้ยซาจงปาร์เรกเล็กก็น้องมาจะตายเลยเนี่ยเป็นยังก็และสาวปนารีมีอะไรคะฮาริยันลงช่วยยกนิดแต่หันตัวเลยแต่ดอสิงก์ซาจงพัฒนาเลยเดียร์คาร์เรมูเป็นยังยังนัดทากะชัวร์ร้องไม่มุกเกิดตัวไม่หยุดต้องมองตัวเลยเนี่ย อาจารย์มูกะแล้วก็สาจอมะแต่มีรอสนาดีวิวมีมีอาสตายาเมลุสจามิงอาปีโป้ไลเดสับพิโตจังดีทุกคำมุ่งมาดูกะแต่กูจีเรสจามิงอ่ะน้าเปล่าพิจิงอ่ะเป็นยังยาดอพิโกติมิจฉาเห็นลักษณะเนี่ยเป็นยังอ่ะพิมพ์มาพิจิงอ่ะเดี๋ยวชาวจ้าดอเลยเป็นยังมามูยาซาเมชาเรลักษณะเนี่ยแต่ทำไมอ่ะงงงงจะว่ากับพี่เปลี่ยนใจอะไรมาแต่ทำไมอ่ะนี่นี่เจ้าคนนี้เดือนสกามาเปลี่ยนเลย ที่ยามเอลูพิโอปีโรเป็นยังเชื่อกันเนี่ยสังจ้าจ้ามุยานเนี่ยทุกข์ขวาร์เลยเป็นยังก้ามูแต่ทำไมจะต้องไปเรียนเนาะเส้นสายตัวเองเนี่ยพี่มามีพี่มูเรียพี่มูโอน้องตายาเลยเห็นลักษณะเนี่ยยาซาเปลี่ยนทักษะเส้นตาไปเรียนเนาะแต่มีรอยสาวน้อยกูตัวเลยเนี่ยแต่มีรอมามูมันนี่มวยมาพิโรเรียสังเจริญเลยสาวน้อยด้วยสุภาพจิตคู่บ่มามินทานเนี่ยดูเรียนรู้เดียวเนี่ยเชื่อกันใจสกับพี่เนี่ยเห็นเนี่ย เจน่ายินดีเรียนมุยานเนี่ยตู่ไทยเลี้ยชีจ่ายอ่ะอพยรมยากะเป็นยังเวลาเราเมียโลเมื่อไม่ถึงเช่นเช่นแต่เนี่ยเป็นมีผิวดอเลยน้าจ้าเกลี่ยวีตัวพี่เวียเป็นยังอ่ะสาวน้อยดึงหัวเวียมีร้านเนี่ยป้าไปไหนไหนเชิดจ้าไทยเลี้ยชีเลยแต่มีอีสานเนี่ยเอาดูมีหลายเด็กค่ะแต่เลี้ยงก็ยกที่สวยวิทุไลลีเลยทุกคำเมียนาเกลียเป็นยังพักกูจ้าไทยเลี้ยไทยเนี่ยเมื่อไม่เยี่ยมยันจะทับยังเลี้ยตัวเราเมียเรามา น้ากูเลี้ยจีไรดอเป็นยังเนี่ยยันจะเชื่อใจมิจฉาเลยเนี่ยจะนอนรู้เลยเมื่อทักเลี้ยยันหนาวจะคู่ด้วยยันยาดีเพลียวกูพูดอยู่ว่าจะนอนแล้วก็ยิบยงเลยเนี่ยซึ่งสุดท้ายก็ทุ่มเมื่อทักยันยันหนามาจะนอนยันยันหนาได้แต่ด้วยมันได้ตัวยี่เลี้ยชีราจ้าจะนอนรู้มาอันอาเตจางเงี้ยจีเนจ้าเลยเนี่ยทุกคนหนามามาหาที่ว่าก็เจ้ามีโอชราเนี่ยสั่งเลี้ย งานเงินเยอะขนาดยาสนาดีวิมาอารมณ์เที่ยงตรงนู้นเนี่ยมุยานเนี่ยพากันไม่รอเยอะเชียร์มาเปียบเปียบวุ่นเลยชีดอเลยจะนอนให้ดูเรื่องมิถากลิกามูมาทีรีประมาณมาแค่มุยามิวเลยมาโฮจะอาร์จีจะยิบยาเลยมาโฮ
don't look chink in lay, you de jinne, Lisa geno, bunsalia, she a muyamune, can yaso a tiny yagani tapi. The coach is optician, mimpilingaza, you yoda dane, DDG sozo mimye, chicken so malia shido, Mimi roe, chimney dao, chasipia, tai lemata, chilemapinaja, Mimi male, dang it, ping emma, but yet a buyer tapi the pier. Go ye jimatu sozigamo, to be netu, a minia so am unema, send the papala to Pidoja. Sana de wine, matita lomaso naja. Sana de wikedo do. Minamigo, maybe at the yaka di shidole. Mimi di. Samu diwa, lay out down jo, sopa yado apito, the nini diawa. Layo in lo yone, sons on ami pija, jay out the shop body. Toka maha di waga, tan liego, a devil pian tebi, a tanza lapaika sans honey birena. Sana de wio, ya king lame is such a minga, kaldavi pija. The mirror or Lucilia, such a meal, Dakayami Pijaune. Such a mini Dakayan, yes, on the Shiva, Lolo Mimialia, Mintaglia, such a min of Amaga, Sebago went to Planete, Dakai went down with Pampion Lire. Arena, Lagan Camp Jacquet, Wabiary, Sana de Via, Mintaglio, Lua de Pinari, this happy neighbor will be Zalire. Go down, I net there. Say, meow, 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 Sadapier, Ludugo de Ho, a mumu person, I net there. တနေရာကတနေရာကိုချက်ချင်းပေါက်ရအောင်ရွှေပြောင်းသွားလာနိုင်တဲ့အတွက်လက်နဲ့အမျိုးမျိုးတို့မှာကာကွယ်နိုင်တဲ့အတွက်စသဖြင့်ထူးဆန်းအောင်အဖွဲ့တက်ပညာမျိုးမျိုးကိုလက်ထပ်သင်ပြပေးလေတယ်အရင်နောက်တခန်းပြောင်းသွားပြန်၍စစ်မြေပြင်ကြီးတစ်ခုပေါ်လာလေရာတဖက်မှာစင်တန်မြင့်တဲ့ယထာတဲ့လေရင်မြတ်တဲ့ခြေလျင်တဲ့စသည်တို့ကိုမင်းသားကလေးအဦးဆောင်လျက်ရှိတယ်တခြားတစ်ဖက်မှာမူလူသားစစ်တီတော်ဆို
ဦးစီး ကောင်းဆောင်ပြုလျက် ချီတက်လာကြတယ်။ အချို့မှာ ရှေ့ရှေ့လျားလျားရှိပြီး အမောက်ကြီးတွေနဲ့ တချို့မှာ ထက်မြက်ချွတ်မောက်တဲ့ နှုတ်သီးကြီးတွေနဲ့ တချို့မှာ ဦးချိုလေးချောင်းနဲ့ အချို့မှာ ခြေတော့ချောက်ချောင်းနဲ့ တချို့မှာ ဖင်းနှခွနဲ့ တချို့မှာ အတောင်ကြီးတွေ အဆွဲကြီးတွေ အမေးကြီးတွေနဲ့ ထူးဆန်းတဲ့ ကိုကာယာနဲ့ မျက်နှာတွေရှိတာကြောင့် ကျန်းခံများမှာတွေ့ရတဲ့ နဂါးကလုံးဂုံမန်ရက်ခ မနှုတ်တီဟ တွေ့ရာစရှိတဲ့သတ္တဝါတွေဖြစ်လေသလားလို့တွေးတော့ကြရလေတယ်စကြမင်းမမူပြတ်သက်ဆောင်ကလေးနဲ့တူတဲ့လေရင်မြန်ကလေးပေါ်မှာတကိုယ်ကြီးစင်းနှိမ့်လိုက်ပါလေရဲ့ရှိရာမြေသူကမောင်းနေ၍မြေကဲသို့သောစက်ကရိယာမျိုးနဲ့ပြန်တန်းနိုင်တဲ့ဟူ၍မသိရခြင်းတက်ကြီးနဲ့တက်ဆုံမိတဲ့အခါစကြမင်းနဲ့မြေသတ္တဝါများကမင်းသားကလေးရဲ့ချင်းလျင်စစ်တပ်နဲ့တိုက်ခိုက်ကြပြီးကောင်းကင်သတ္တဝါတွေအားလေရင်
ကျွန်တော်တို့ရဲ့အဆွေနဲ့ရောပါးစပ်နဲ့ရောနှုတ်သီးနဲ့ရောအမင်းနဲ့ရောကိုလုံးနဲ့ရောမိမိတို့ကျင်လဲသလိုတိုက်ခိုက်ကြရမှာကရင်ကအတန်ကုန်ထုတ်လျက်ဟိတ်ဟောက်မြည်တွန်ကြလေရနားကွက်မတဲကြောက်မွက်ဖွယ်နှက်ကျဲဆူညာနဲ့အတန်ကြီးတွေဖြစ်ပေါ်လာကြတယ်တချို့မှာမိထောက်မိလျံတွေနဲ့ဝင်းကနေလက်ကနေလင်းကနေဖြစ်ပေါ်အောင်တိုက်ခိုက်ကြလေရအချို့မှာလဲမိကိုလုံးကြီးတွေလေးလေးတက်ပြီး
ဲ့အင်္ဂနဲ့မြေအော်တဲ့အတန်တွေနဲ့ရောနှောကအဝီစီးမှစူပွက်လာသည်လို့ထင်မရလောက်ပေတယ်။ကြားလိုက်တဲ့တလိဆန်တွေစစ်သားတွေတရဝါအစမ်းတွေကမြေပေါ်မှာတုံယုံဖြစ်နေပြီးယိုစီးထွက်ကြလာတဲ့သူတွေကလည်းချောင်းကလေးတစ်ပွဲနှင်းရသို့စီးဆင်းပြီးဂျန်ဝမ်းရှီယာရက်တွေမှာအိုက်ထွန်းလျက်ရှိကြလေတယ်။အချို့သောတရဝါကြီးတွေဟာကိုလုံးလုံးတရားထွားချိုင်းကြီးမှလာတာကြောင့်ဝရစင်ပမာပြင်းထန်လာတဲ့ရန်တရားကြီးတွေထိမှန်တဲ့အခါမြေပြင်ပေါ်လူးလင်ကျလာတဲ့အခါတွေမှာတပ်ပိလုံးကြီးတွေပဲမခံနိုင်ပဲအမြစ်ပါကျွေလဲကြရကုန်တယ်။မင်းသားကလေးရဲ့စစ်သားတွေကတာမန်ခေတ်ကလူမျိုးဖြစ်ခဲ့ရင်ထိုတော်ဝါကြီးရဲ့ဟိဟောက်တန်တွေနဲ့နားများပောက်ကွဲ၍တေဘွေရာအကြောင်းရှိပေတယ်။ယခုကထိုစစ်သားများကထူးဆန်းတဲ့တော်ဝါတွေနဲ့ဗက်ပြိုင်တိုက်ခိုက်ရန်အတွက်ထူးဆန်းတဲ့လက်နက်တွေနဲ့အကာအကွယ်တွေစောင့်ခြင်းလျက်ရှိတယ်။တစ်ဖက်ကမူလူသားမဟုတ်တဲ့အတွက်ကြောင့်လက်နက်တွေမပါပဲနှုတ်သီးအဆွဲသွားအမိစရာတွေနဲ့ခုခံရတော့လေအဆွေဆူ၍ကြသူတွေအမီးရ၍ကြသူတွေကိုလုံးနဲ့ဖီး၍ခြေပြင်းနင်းခံရသူတွေစစ်မြေပြင်မှာအတုံယုံကြဆုံးလျက်ရှိကြတယ်စစ်မြေပြင်တနေရာမှာတော့ကျွန်တော်နဲ့တူတဲ့မင်းသားကလေးကစကြမင်းဆိုသူနဲ့တယောက်ချင်းရင်ဆိုင်တိုက်ခိုက်ကြလေတယ်စကြမင်းကလေရင်ပြန်စီးလျက်တိုက်ပြီးမင်းသားကလေးမှမူအတောင်ရှိတဲ့မြင်းတကောင်မြင်းပြန်ကိုစီးလျက်တိုက်ခတ်လေတယ်စကြမင်းကမင်းသားလေးပေါ်ကိုလှံမိုးရွာချလိုက်လျာမင်းသားကလေးကဂါထာရွတ်လိုက်ဟန်တဲ့
နှုတ်ကဒရွရွတ်ပြီးလက်ကိုဆန့်တန်းလိုက်တော့ဦးကောင်းထက်မှာတန်တီးကလေးတွေပေါ်လာပြီးလှန်သွားမှုကမင်းသားကိုမထီပဲထီးကိုသာထိမှန်ပြီးမြေမြင်ပေါ်ကိုချော်ချသွားလေကုန်တယ်အရင်နောက်မင်းသားလေးဟာပရဘိုက်တစ်စုပေါ်မှာအင်းချပြီးပရဘိုက်ကိုမီးရှို့လိုက်လေဟာမီးခွင်းကြီးတစ်ခွင်းပေါ်လာပြီးစက်ချမင်းရဲ့ခေါင်းစီသို့ခြံလဘက်လေကပြေးထွက်သွားလေဟာစက်ချမင်းကရေတစ်ခွက်ကိုကိုက်ပြီးအဋ္ဌံပြူဟန်နဲ့မမ်းမုတ်ပြီးတဲ့နောက်ပတ်ပြန်းလိုက်တော့မီးခွင်းပေါ်ကိုကြာ၍ငြိမ်းသွားလေတယ်အဲဒီနောက်စက်ကြမင်းကမွေနဲ့တူတဲ့အရာတစ်ခုကိုထုတ်ပြီးမင်းသားကလေးဘက်ကိုမျက်နှာမူကမှုတ်လိုက်တော့မိုးချုံတကဲ့သို့အတန်ကြီးထွက်ပေါ်လာပြီးမင်းသားကလေးရဲ့ပုံဝင်းကျင်တွိုင်းမှာကြည်စံတွေကတဖြောင်းဖြောင်းပောက်ကွဲလျက်ရှိကုန်တယ်။မင်းသားကလေးမူကမြင်းတန်ခါနဲ့တူတဲ့အရာဝတ္ထုတွေကိုမမ်းမုတ်ကကင်ထားလိုက်တော့ကြည်စံတွေကတန်လိုက်ဖျားမှာအတွေ့တွဲတကဲ့သို့အရာဝတ္ထုတွေရဲ့ဆွန်ဖျားမှာညှိတွေ့လျက်ရှိတော့တယ်။အဲဒီနောက်မင်းသားကလေးကလေးတစ်ချောင်းကိုကောက်ယူပြီးတစ်ချောင်းပြီးတစ်ချောင်းဆင့်ကဆင့်ကပြစ်လွတ်လိုက်တော့မြားတံတွေကစက်ကြမင်းရှိမှာကတော်ပွဲတွေဖြစ်ကစီတန်းလျက်ရှိနေကုန်တယ်။ထိုတော်တွင်မှာဆန္ဒဒေဝီနဲ့မဟာဒေဝတို့ဟာနန်းတော်ပြသက်ဆောင်တွင်ကနေစစ်ပွဲကိုမျှော်ကြည့်ကြလေရ။မြားတံကကတော်ပွဲဖြစ်ရကြုံမြင်ရတဲ့အခါမှာမင်းသားကလေးဘက်မှာအချိန်မလှလို့ရိမ့်မိဟန်လက္ခဏာနဲ့ဆန္ဒဒေဝီမှာထိတ်လန့်တုန်လှုပ်နေတဲ့အမူအရာဖြစ်ပေါ်လာတယ်။ထိုခဏမှာစက်ကြမင်းကလေရင်ပြန်ထက်ကနေကိုယ်ကိုရိမ့်ွက်လျက်ကျိုးတစ်ချောင်းကိုခွေလိုက်ပစ်ချလေရ။ကျိုးဟာကွင်းလိုက်ကြဆင်းလာပြီးမြင်းပြန်နီကိုရောက်တော့ဦးကောင်းကဲ့သို့ပပင်းထောင်ကမြင်းပြန်တကိုယ်လုံးကိုရစ်ပတ်လေတော့တယ်။မြင်းပြန်ကချစ်လက်တို့ကိုကံကြောက်ရုံးဖဲ့တော့လဲမလွတ်နိုင်မဲ့တကိုယ်လုံးကိုကျိုးနဲ့ရစ်ပတ်ရကလူရောမြင်းမှာမြေသို့ကလန့်ကလန့်နဲ့ထိုးချသွားလေတယ်။တို့ရရဲတရောသောပါကြမသွားပဲဖြည်းဖြည်းမြသာကြာဆင်းခြင်းဖြစ်တာကြောင့်မင်းသားကလေးမှာမြေပြင်ပေါ်မှာမြင်းကိုခွာလျက်ပင်ထိုင်နေသေးတယ်။ထိုခဏမှာတကြားမင်းရဲ့ဝရစိန်လက်နဲ့တများပြင်းထန်လာတဲ့မိုးကြိုးဆက်ကြကလျက်စည်းအောင်တဝင်းဝင်းနဲ့မင်းသားလေးရဲ့ဥထိတ်တက်တဲ့ကိုအဟုန်ပြင်းစွာနဲ့ထိုးစင်းလေရကျွန်တော်တို့မှဒီတခါတော့တေရှာမြည်လို့အောင်းမေ့လိုက်ကြတယ်တို့ရရင်ဆန္ဒဒေဝီယာပြတ်သက်ထက်ကလှမ်းပြီးဖြောက်ပစ်လိုက်ဖြောက်ပစ်လိုက်လို့အော်ဟစ်ကသတိပေးလိုက်တော့မင်းသားကလေးကနှစ်ဖူးကိုလက်ဝါးနဲ့တတ်လိုက်တာနဲ့တပြိုင်တည်းမြင်းပေါ်မှာမရှိတော့ပဲကွဲပြောက်သွားလေတယ်ထိုခဏမှာမိုးချိုးစက်ကြကမြင်းပြန်ကိုထိမှန်လေရမီးလုံးကြီးဟုန်းနဲ့ထတောက်ပြီးမြင်းပြန်မှာမီးသွေးလုံးကြီးတစ်ပွဲနှမောင်ပြီးမြင်းပေါ်မှာစင်စင်ကြီးလဲတည်နေတော့တယ်ထိုခဏမှာစက်ကြမင်းကလေရင်ပြန်ပေါ်ကနေခြေနဲ့ဆောင်းလိုက်ရတခုသောထောင်ကနွားနဲ့ကြီးတစ်ကောင်ကဝင်းတင်ဝင်းတင်လို့អော်ကပေါ်လာပြီးတခြားသောထောင်ကနွားဖြူကြီးတစ်ကောင်ကအလားတူမြည်တွင်လျက်ပေါ်လာပြီးတဲ့နောက်တစ်ကောင်နဲ့တစ်ကောင်ပြင်းထန်ဝှေ့ကြလေတယ်တခါတည်းနွားနဲ့ရှုံးမိထင်ရပြီးတခါတည်းနွားဖြူပြေးတော့မယ်လို့ထင်ရတယ်ထိုအခါနွားနဲ့ကလဲခွေသွားနေနွားဖြူရဲ့လက်မင်းကိုဂျိုးနဲ့ထိုးကအတင်းတိုးဝေ့လေရနွားနဲ့မှာနွားဖြစ်ကနေကြားချစ်တကောင်ဖြစ်ကိုရုတ်တရက်ပြောင်းလဲသွားတာနဲ့နွားဖြူမှလည်းလက်ရွေတွန်းဆုပ်သွားတယ်။သို့ရာတွင်နွားဖြူကတခဏချင်းချင်းသိကြီးတကောင်ဖြစ်သွားလေရကြားချစ်နဲ့ချင်းသိကြီးတို့ကတကောင်နဲ့ကောင်မန်ဆောင်လေအတင်းတိုးဝေ့ကိုက်ခဲကြလေတယ်။ကြားကချင်းသိရဲ့မောင်းဥထောင်ကိုမခံနိုင်ပဲရုတ်တရက်ပြောက်ွယ်သွားပြီးချင်းဒီကောင်ဖြစ်လာပြီးတော့ချင်းသိကြီးရဲ့နှာနှုတ်ကိုကိုက်ခဲလေတယ်။ချင်းသိကြီးမှကြားရဲ့လက်မင်းကိုခဲထားတဲ့ပါဇက်ကတင့်မြစ်တစ်ခုကိုကတ်ခဲလျက်ရှိနေရကနေနှာနှုတ်ကိုကျင်နီကတ်တဲ့တန်းကြောင့်နောက်ကျုံးပြစ်လိုက်တော့ဂျိုးငတ်တကောင်ဖြစ်၍ကျင်နီကိုကောက်စားအံ့လိုလိုက်ရှာတယ်။ကျင်နီကမူတခဏမှတိမ်ငတ်တကောင်ဖြစ်ပြီးဂျိုးငတ်ကိုလိုက်မဲ့ပြုတ်လျာဂျိုးငတ်ကဝင်းလုံငတ်ကြီးဖြစ်လာပြီးတုတ်ပြန်လိုက်လေတယ်။ထိုအခါတိမ်ငတ်ကမုတ်ဆိုးတယောက်ဖြစ်ပြီးဝင်းလုံငတ်ကိုလေးနဲ့ပြစ်မယ်လို့ချိန်ရွယ်လျာနောက်မှကျွဲတကောင်ကဝင်ပြီးခတ်လိုက်တာကြောင့်ပလက်လန်လျက်ရှိတဲ့မုတ်ဆိုးရဲ့မျက်နှာကိုတေချာစွာကြည့်လိုက်တော့မင်းသားကလေးပင်ဖြစ်နေကြောင်းတွေ့ရလေတယ်။နောက်တခမ်းမှာမူဆန္ဒဒေဝီမင်းသမီးဟာအသက်ငွေသာကြံရှိနေတဲ့မင်းသားကလေးနီးမှာငိုယိုကဒူးထောက်လျက်မောင်တော်ကလွယ်ရင်စစ်ကြမင်းကိုလည်းလူမရှိကြောင်းယခုဘဝမှာမပေါရလေမောင်တော်လူမဖြစ်မချင်းအတတ်နဲ့စောင့်မျှော်နေပြီဖြစ်ကြောင်းစစ်ကြမင်းကမောင်တော်ကိုအတင်းတတ်နိုင်တော့မိမိကိုကမူအတင်းချစ်ဆက်အောင်မပြုတ်လုံနိုင်ကြောင်းမောင်တော်ဒီလူဘဝမှာရှိတဲ့အခါယခုရုပ်စင်းတဲ့အတိုင်းရှိ၍မိမိနဲ့မြည်သည်နည်းနဲ့မဆိုစုံစည်းရအောင်တစ္ဆာဒိဋ္ဌံပြုရမည်ဖြစ်ကြဖွင့်တွင်ငိုယိုမှားကြလျက်ရှိတာကိုတွေ့ရလေတယ်။နောက်တခမ်းမှာတော့ပထဝီမြေကြီးရဲ့အလွန်နဲ့ကျဲဝင်လာတဲ့ဥမေလှံကောင်းကြီးတစ်ခုအတွင်းမှာဆန္ဒဒေဝီနဲ့မဟာဒေဝတို့တားဖနှစ်ယောက်ကတန်မဏိကဲ့သို့ပြောင်းလဲတဲ့မှန်ကဲ့သို့ဖောက်ထွင်းမြင်နိုင်တဲ့တထုဝိလုံကြီးတွေကိုဝစ်ဆင်လျက်ရက်နေကြစေမန်လေးတောင်လုံးတများကြီးမားလာတဲ့မီးလုံးကြီးတစ်ခုဟာမိုးချင်းတန်တဲ့ဆယ်စားလောက်မကကျေလောင်လာတဲ့အတန်ကြီးနဲ့မြည်ဟီးလျက်ခြာလဘက်လေကတဖြည်းဖြည်းတရွေ့ရွေ့ရှို့ကိုလိမ့်ရလာလေတယ်။နောက်တစ်ခဏမှလျက်စည်းအောင်တဲ့ဆယ်စားမကတောက်တဲ့လင်းအောင်ကြီးဟာရုတ်တရက်ထွက်ပေါ်လာလို့ကျွန်တော်တို့မှမကြည့်နိုင်လို့မျက်စိမြောင်မှိတ်ထားမိကြလေရ။တ
တဖန်ဖွင့်ကြည့်လိုက်တဲ့အခါမှာတော့အလုံးစုံပြောက်ွယ်သွားပြီးမှောင်တိရှိနေလေတော့တယ်။ထိုခဏမှာဆန္ဒဒေဝီရဲ့အတန်နဲ့ဤသည်ကခမဲတော်သည်ကပ္ပချင်းသည်ကိုလွှဲပြောင်းပြီးလှုပ်ဝက်တဲ့ပညာကိုအသုံးပြုခြင်းအပြင်မြေကြီးကိုသမုဒ္ဒရာဖြစ်စေ၍သမုဒ္ဒရာရဲ့၌ကုန်းပေါ်အောင်ဖန်ဆင်းလိုက်ခြင်းဖြစ်သည်။အဲဒီလိုပြောပြတာကိုကြားလိုက်ရတယ်။နောက်တစ်ခဏမှာအလွန်တရာကြောင့်မွက်ပွဲကောင်းလာတဲ့အခန်းတစ်ခန်းကိုတွေ့မြင်ရလို့ကျွန်တော်တို့သုံးယောက်မှာတယောက်လက်ကိုတယောက်ဆုပ်ထားကြရတယ်။သမုဒ္ဒရာရင်မျက်နှာပြင်ကြီးကအလွန်ကြီးမားတဲ့ရင်တွေအိုးကြီးတစ်ဖွဲပွတ်ပွတ်ဆူလျက်ရှိရာကနေတောင်လုံးမကတဲ့လှိုင်းလုံးကြီးတွေကမြေကြီးပေါ်ကိုလှည့်၍လှည့်၍တက်လာရာတိုက်တာနေအိမ်များကကလေးတငယ်များဆောက်လုပ်ကစားတဲ့စက္ကူဖဲကျဲအင်္ဂလိပ်များတစ်ဖွဲတဖြုတ်ဖြုတ်ပြိုလဲကြကုန်လေတယ်။မိထောင်ကြီးများမှလည်းအခိုးလျံများကအထက်ကောင်းကင်သို့တိုင်အောင်ပန်းထွက်လျက်ရှိတယ်။လူတွေကပွတ်ဆိတ်တွင်ကိုရင်ထဲလောင်းတကဲ့သို့ထိုမအိမ်မှာပြေးလွှားကြပြီးမြင့်တဲ့နေရာမှာစုယုံတွက်ကဲ့နေတယ်။ထိုချင်းရောက်တွေ့မြင်ရတဲ့ကျွန်တော်တို့မှာကဘာပြက်ချင်းတစ်မျိုးပဲလားလို့အောက်မေ့မိတယ်။နောက်ဆုံးမှာလှိုင်းလုံးကြီးတွေကတောင်ကြီးတွေမြို့ကြီးတွေတောကြီးတွေမကျန်းလွှမ်းမိုးဖုံးအောင်သွားလေရာတခဏအတွင်းမှာရေပြင်ကြီးပကတိဖြစ်နေပေတော့တယ်။၎င်းရေပြင်ကြီးအတွင်းတခုရဲသောနေရာမှာကျုံကလေးတစ်ကျုံပေါ်လာပြီးကျုံရဲ့လယ်မှာတောင်ကြီးတစ်လုံးပေါ်ထွက်နေရာတောင်ကြီးအောက်တွင်မှာရှိတဲ့ဂူကြီးတွေကနေဆန္ဒဒေဝီတို့သားဖားနေအောင်ထွက်လာကြတာကိုမြင်ရလို့ထိုကျုံးကကျွန်တော်တို့ယခုရောက်ရှိနေတဲ့ကျုံးပင်ဖြစ်ကြောင်းသိမြင်နိုင်လေတယ်။ဖြစ်ဟန်လက္ခဏာရှိသည်ကကဘာဟောင်းမှာအနှဲငယ်ကျွန့်ကြံတဲ့လူတစုဟာကုန်းပေါ်နေတဲ့နေရာကိုကန့်အားလျော်စွာဆက်ရောက်လာကြခြင်းအပြင်လူသစ်တွေပေါက်ဖွားလာကြဟန်တူဝေတယ်။ကဘာချင်းနှိမ့်ညွတ်သွားတာကိုမြင်ရပြီးတဲ့နောက်ဆန္ဒဒေဝီရဲ့အတန်းနဲ့စစ်ကြမင်းဟာဘလိုဝင်ဖုံးချီတော်လဲကဘာချင်းသည်ကိုလမ်းလွှဲပြောင်းတဲ့တက်ကိုတက်တဲ့ခမဲတော်ရဲ့ပညာစွမ်းကိုမခံနိုင်ကြောင်းသိမြင်ရပြီမဟုတ်လော။အဲဒီလိုပြောလိုက်လေရာကျွန်တော်တို့မှဖြစ်ရန်စကလုံးရှာမတွေ့တာကြောင့်စိတ်စိတ်သာနေလိုက်ကြတယ်။နောက်ဆုံးတစ်ခါမှကကျွန်တော်တို့ဝင်လာခဲ့တဲ့ဂူကြီးတွင်မဟာဒေဝကဆန္ဒဒေဝီကိုမှန်ကောင်းတွေကိုသွင်းပြတဲ့နောက်ခေါင်းရင်းတွင်ထိုင်ကဆန္ဒဒေဝီရဲ့လက်ကိုကိုင်လျက်ကမ္မထံစီးပြန့်နေဟန်တူဝေရာဆန္ဒဒေဝီအိပ်ပျော်သွားတဲ့အခါမှာမှန်ကောင်းကိုပိတ်၍အချားမှန်ကောင်းတစ်ခုတည်းကို၎င်းကိုယ်တိုင်ဝင်လေတယ်။အဲဒီနောက်မှန်ကောင်းကိုပိတ်၍ရင်ဘတ်ပေါ်လက်တင်လျက်အသက်မမန်ရှူဆိုင်နေဟန်တူဝေရာနောက်ဆုံးမှာမဟာဒေဝါလည်းအိပ်ပျော်သွားလေတယ်။နောက်ဆုံး၌ကရုပ်ရှင်ကားတစ်ဖွဲမြင်ကြရတဲ့ချင်းရများကပွေပြောက်သွားပြီးကျွန်တော်တို့သုံးယောက်ကဆန္ဒဒေဝီရှိမှထိုင်လျက်ရှိကြရာဆန္ဒဒေဝီကကဲရှီဟောင်းနာဟောင်းများကိုမြင်လို့အားရကြပြီလားအားရတာတဲ့ဟိုဘက်တောင်ရောက်နေပါသေးတယ်ကျင်းနေပါပြီတင်တို့ဘာတွေမြင်ချရတယ်လို့မဆိုနိုင်ဘူးကျင်းတို့ကပြရတဲ့သူဖြစ်တော့လဲတင်တို့မြင်နေခိုင်းကျင်းတို့ကိုယ်တိုင်ဘာမှမမြင်ရဘူးထို့ခိုင်းမှာတင်တို့ရဲ့စိတ်ဟာကျင်းတို့ထဲဝင်နေပြီးကျင်းတို့ရဲ့စိတ်ဟာတင်တို့ထဲဝင်နေတယ်ကျွန်တော်တို့မှထိုစကားကိုကြားရတဲ့အခါနားမလည်အောင်ဖြစ်နေကြတယ်မြင်အောင်ပြနိုင်ပါလေပြသူကမမြင်ရဆိုခြင်းမှာအဖွဲရတခုဖြစ်နေပေတော့တယ်ကိုသားမြက်ကဒီဟာဘလို့လုပ်ပြီးပြတာလဲမိုးပေါ်မှာကျစ်တလုံးကိုတင်ယခုမြင်ရလျက်ထိုကျဲသည်ယခုရှိနေတယ်လို့ဆိုနိုင်သလားအလင်းအောင်ဟာအနည်းဆုံးကျဲမှာမြေပြင်ကိုရောက်အောင်လေးနှစ်လောက်လာရဲဆိုတော့ယခုရှိတယ်လို့မဆိုနိုင်ဘူးလွန်ခဲ့တဲ့လေးနှစ်လောက်ကထိုကျဲရှိမှုတယ်လို့ဆိုရမှာပေါ့ခေကာလာလူများလဲဒါရီနားလေကြတာပဲဒီတော့ကအဖြစ်ပြက်တခုဟာယခုဖြစ်ပြက်ပြီးတဲ့နောက်ကွယ်ပြောက်သွားတယ်မဟုတ်ဘူးလွန်ခဲ့တဲ့လေးနှစ်ကရှိခဲ့မှုတဲ့ကျဲကိုယခုမှမြင်ရတဲ့နေတူလွန်ပြီးတဲ့ဖြစ်ပျက်တခုကိုပညာတတ်သူများကယူပြီးပြတတ်လျက်ယခုဖြစ်ပျက်နေပြီတကယ်သို့မြင်နိုင်တယ်သဘောကျရဲ့လားရင်းရတော့သဘောပေါက်ပါရဲ့တပြင်းကောဘာများမေးချင်ကြသလဲမေးစရာမရှိပါကျွန်တော်တို့ကိုပြန်ပို့ပေးပါတော့အရင်နောက်ဆန္ဒဒေဝီကကျွန်တော်တို့ကိုလာခဲ့တဲ့နေ့တိုင်းဓာတ်လေကလမ်းကလိုက်ပို့လေရကျွန်တော်တို့မှာမြင်ကြရတဲ့ရုပ်ရှင်ကအဖြစ်ပြက်များနဲ့ဆန္ဒဒေဝီနဲ့ချစ်ကြိုက်တယ်ဆိုတဲ့မင်းသားကလေးရဲ့အဖြစ်ပြက်မှာတကယ်အေကံအမှန်ဖြစ်လေသလားမှန်ခဲ့လေဆန္ဒဒေဝီကမင်းသားလေးကိုဆွဲလန်းလျက်ပင်ရှိသေးလေသလားထိုမင်းသားနဲ့ကျွန်တော်ရဲ့မျက်နှာတူနေခြင်းမှာမတော်တဆဖြစ်လေသလားတူဒီမဟုတ်ကျွန်တော်ဒီပင်ထိုမင်းသားဝင်စားခြင်းဖြစ်လေသလားအကယ်၍လူဝင်စားဖြစ်ခဲ့လေဆန္ဒဒေဝီရိမ့်မီသိရှိလေသလားဟုရဲအကြောင်းအရာတွေကိုစဉ်းစားရင်လိုက်ပါခဲ့လေတော့တယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်